မြန်မာညီညွတ်ရေးအစိုးရအယူကြီးကိုတရားဝင်အစိုးရအဖြစ်တက်မှတ်ပေးဖို့ဥရောပတမက EU ထံအောက်တိုဘာ16ရက်ရက်စွဲဖြင့်အယူကြီးဘက်ကတောင်းဆိုခဲ့ပါတယ်။အယူကြီးနဲ့အစင်းစင်ဖွံ့ဖြိုးလာလျက်ရှိတဲ့ပြည်내အစိုးရတွေကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရတွေအဖြစ်အတိအမှတ်ပြုဖို့အခြားတော်လှန်ရေးအင်အားစုတွေကိုဒီမိုကရေစီအဖွဲ့အစည်းတွေအဖြစ်အတိအမှတ်ပြုဖို့အယူကြီးဘက်ကတောင်းဆိုထားပါတယ်။ပြည်내အစိုးရတွေနဲ့ဖွဲ့စည်းထားတဲ့မြန်မာနိုင်ငံဖြစ်လာမဲ့ပုံရိပ်မရောက်တဲ့ကြောင်းအဲ့ဒီတောင်းဆိုချက်ဟာမဖြစ်နိုင်သေးဘူးလို့မြန်မာနိုင်ငံရေးလေးလာတုံတတူဦးတန်းစိုးနိုင်က CNN သတင်းဌာနကိုပြောပါတယ်။အဲ့ဒါကတော့လိုအပ်ပါတယ်။ဒါပေမဲ့ဒီနေ့ဒီချိန်မှာတော့တော့မဖြစ်နိုင်သေးဘူးလို့ကျွန်တော်ယူဆပါတယ်။ဒါဖြစ်လို့လည်းဆိုတော့အခုတခုကပြည်내အစိုးရပြည်내လိုက်ဆိုတာဒီနေ့ဘယ်နှခုရှိလို့ကျွန်တော်တို့ချင်းဆိုလို့ရှိရင်အခုပြည်내အစိုးရဖြစ်ဖို့ကြိုးပမ်းတော့အခုဖြစ်နေတာကကျွန်တော်တို့ KNDF ပေါ့ဗျာ၊ KRB နဲ့မှရှိတယ်။နောက်ပြီးတော့ KNU မှရှိတယ်။ကျွန်တော်တို့ KIA တောင်မှသူတို့အနေနဲ့အုတ်ထွေးရန်ကြာတော်စနစ်တကျဒီဆောင်နိုင်ငံတောင်မှသူကသူပြည်နယ်ဆိုရဆိုတော့သူကဖွဲ့စည်းတာကြီးညာတာမရှိသေးပါဘူး။အဲတော့ပြောချင်တဲ့အဓိပ္ပာယ်ကတော့အာပြည်နယ်အစိုးရများရှင်းလင်းထားတဲ့မြန်မာနိုင်ငံဆိုတဲ့ပုံရိပ်ကိုမရောက်ရှိသေးဘူး၊မရရှိသေးဘူးလို့ကျွန်တော်ထင်ပါတယ်။ထို့သူပြည်သူလူထုတွေရဲ့အတန်ကိုကြားတိနိုင်ဖို့နဲ့တရားဝင်ကိုစားပြုနိုင်ဖို့အတွက်မိမိတို့ရဲ့ကိုယ်စားလှယ်တွေကိုနှစ်နိုင်ငံနဲ့ EU နိုင်ငံစုအစည်းအဝေးတွေကိုဖိတ်ကြားဖို့လည်း UNG ကတောင်းဆိုထားပါတယ်။2021ခုနှစ်ဖေဖော်ဝါရီလမှာမြန်မာတပ်မတော်က NLD အစိုးရကို2020အထူးထူးရွေးကောက်ပွဲမဲဆင်းအငြင်းပွားမှုကိုမဖြေခြင်းပဲအစိုးရဖွဲ့စည်းရေးကြိုးပမ်းတယ်လို့ဆိုကာဖြောက်ချခဲ့ပါတယ်။အဲဒီနောက်စန့်ကျင်စန္ဒာပြမှုနဲ့အတူလက်နက်ကင်တွေဦးတော်လှန်ရေးကိုဒီမိုကရေစီအင်အားစုတွေကဆင်နွှဲခဲ့ကြပါတယ်။EU က NUG ကိုမြန်မာနိုင်ငံရဲ့တရားဝင်အစိုးရဖြစ်တတ်မှတ်ဖို့အကြောင်းမရှိဘူးလို့မြန်မာနိုင်ငံကြီးလေးလာတုံတတူဒေါက်တာအောင်မျိုးက CNN သတင်းဌာနကိုပြောပါတယ်။အိုးဒါကဘယ်တတ်မှတ်လိမ့်မလဲ။ तू ကအမှန်တမ်းပြောလို့ရှိရင် तू ကအစိုးရဆိုတာတရားဝင်မှုမဝင်မှုဆိုတဲ့မျိုးကုန်းတဲ့ကိုသူတို့ကပကတိကျွန်တော်တို့ပကတိအခြေအနေပေါ်မှာဆုံးဖြတ်တဲ့အနေထားကိုဒါကနိုင်ငံတကာရဲ့ထုံးစံပဲလေ။အဲ့တော့သူ့ကိုသွားပြီးတော့တရားဝင်ဆိုတာဖြစ်သွားတတ်မှတ်လို့ရှိရင်ဒီ EU တက်မကမှာရှိတဲ့လုပ်ငန်းတွေကဟာလာ license တို့ဟို passport တို့ visa တို့ဒီလိုကိစ္စတွေကြတော့ဘယ်သူကသွားလို့မှာလဲလေ။အဲ့တော့ဒါလုပ်လို့မှမဖြစ်ကြဘူး။အဲ့ခါကျတော့ဘလို့မှဒါကတက်မှတ်စရာအကြောင်းမရှိဘူးပေါ့နော်။မရှိဘူးပေါ့။လက်တလောမှာကရပြည်နယ်မှာပြည်내အစိုးရပုံစံမျိုးလှုပ်ဆောင်ထားကြောင်းကြံပြည်နယ်တွေကိုလည်းအစိုးရပုံစံမျိုးဖွဲ့စည်းမဲ့ပုံစံချိနေတယ်လို့လည်းကောင်းကပြောပါတယ်။လက်ရှိမှာနာဆာကနဲ့ NUG တို့ဟာအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးအပါအဝင်တန်တမာရေးရာတွေမှာအပြိုင်လျက်ရှိနေပါတယ်။ဒါပေမဲ့လက်တွေ့မှာတော့နာဆာကဘက်ကအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးတွေကိုကင်တွယ်လျက်ရှိနေတယ်လို့နိုင်ငံတကာကလည်းတန်တမာခအလှတွေကိုနာဆာကထံပေးအပ်လျက်ရှိနေပါတယ်။